ဟုတ်ကျွန်တော်တို့ဒီမှာ promotion တက်မှတ်ဖို့တက်မှတ်နည်းလေးပြောပြပါမယ် promotion တက်မှတ်ခြင်း setting cash out setting နဲ့ promotion ပေါ့နော်ကျွန်တော်ဒီမှာ promotion ကကျတော့၅ခုပဲရှိတယ်ကျွန်တော်အသုံးများရဟာလေးပြောပြပါမယ်ပေါ့နော်ပထမဆုံးတစ်ခုကကျတော့ store wide discount ပေါ့နော် store wide discount စလုပ်မယ်ဆိုလို့ရှိရင်မှာ create promotion ဟိုက promotion name time customer ကျတော့ကျွန်တော်ဒီဘက်ကိုစိတ်ကြိုက်တက်မှတ်လို့ရရပေါ့နော်ပြီးွားရ type ကကျတော့ store wide ဆိုလို့ရှိရင်ဒီ site မှာရှိသမျှ item တွေအကုန်လုံးကိုကျွန်တော်ဒီ percent နဲ့ short မလားအမောင့်နဲ့ short မလားအဲ့ဒါကိုပြောတာပေါ့နော်နောက်တစ်ခုကကျတော့ category တွေ string query ကကျတော့ category တွေကိုပဲရွေးပြီးတော့ကျွန်တော်ဒီမှာ percent ပေးတာပေါ့နော်ကျွန်တော်ဒီမှာ store wide time နဲ့ပြမယ် discount rate ကကျတော့50% ပေါ့နော်ဒီ minimum amount ကကျတော့အနည်းဆုံးဘယ်လောက်ဝယ်ရမလဲ minimum ကတော့တကယ်အနည်းဆုံးဘယ်နှခုဝယ်မှဒီ promotion ကိုရမှာလဲဆိုတော့ပြောတာပြီးွားဆိုလို့ရှိရင်ကျွန်တော်ဒီတက်မှတ်ပြီးွားရင် save လာပေါ့အဲ့ဒါကျွန်တော်ဒီမှာ processing ဆိုပြီးပေါ်နေလိမ့်မယ်အဲ့ဒါအပြင်မှာဒီ promotion အလုပ်လုပ်လာမလို့လဲကျွန်တော်ပြပေးပေါ့နော်ဒီနောက်ကိုကျွန်တော်တို့ရွှေ့မယ်ရွေးပွားဆိုရှင်ကျွန်တော်ဒီမှာ store wide type နေရာမှာနှိပ်လိုက်မယ်ဆိုလို့ရှိရင်သူ short ပါမှာပေါ့နော်အော်ကျွန်တော်နောက်တစ်ခုဒီမှာဒါထပ်ရောင်းပြမယ်ဒီမှာပါ22ခုဝယ်ထားတယ်အဲ့ဒါကိုပါကျွန်တော်ဒီနေရာမှာ store wide type ဆိုတာလေးရှိရပေါ့အဲ့ကြာကျွန်တော်ဒီမှာ short ပါပြီအဲ့ကြာ finish နေလဲ 50% ထားရတဲ့သူအမောက်ကဒီမှာဒီနေရာမှာ 50% ပဲ short ပါမှာပေါ့နော်6000ဆိုလို့ရှိရင်3000ပဲပေးရမယ်ပေါ့အဲကျွန်တော်နောက်တစ်ခုကကြာတော့ကျွန်တော်ဒီ cash setting promotion cash rebate ကကြာတော့ကျွန်တော်ဒီပတ်စံပြန်ပေးတာပေါ့နော်အာကျွန်တော်ဒီ category ကကြာတော့ buy item ဝယ်ရမှာလဲ buy item ဝယ်လို့ရှိရင်ဒီ promotion ရမှာလဲတော့စိတ်ကြိုက်တက်မှတ်ပြီးတော့ဒါဆိုပိတ်တာပေါ့ဒါဆိုဖွင့်တာပြီးွား save လိုက်ဒီ minimum amount ကကြာတော့ဒီအနည်းဆုံးဘယ်လောက်ဝယ်ရမှာလဲပေါ့အနည်းဆုံး2000ဝယ်ရမယ် rebate amount ကကြာတော့ဒီလက်ဆောင်ပြပေးမယ့် amount ဘယ်လောက်လဲ200ဆို200 2000ဆို2000ပြရဆိုလို့ရှိရင်ကျွန်တော်ဒီမှာ save လိုက်လို့ရှိရင် processing ဆိုရင်ဒါဒီ promotion ကအသက်ဝင်သွားပြီပေါ့နော်။အော်နောက်တစ်ခုကကျတော့ selected offer ပေါ့။ selected offer ကကျတော့ကျွန်တော်တို့ပြပေးပြီပေါ့နော်။အာရက်ချင်လို့ရှိရင် pause နဲ့ဖြတ်ချင်ရင် delete ပေါ့နော်။ဒါဆိုရင်ကျွန်တော်ဖြတ်လာပြီ။အသစ်လုပ်မယ်ဆိုရင် create confirming ဟော create promotion ပေါ့။နောက်တစ်ခုကကျတော့ကျွန်တော်ဒီ applicable goods ဆိုတာကျတော့ buy item တွေကိုသူကပေးมาလဲပေါ့နော်။အကုန် select all မယ်ဆိုလို့ရှိရင် select all ။ဒီဝိုင်း confirm နေလိုက်အကြလို့ရှိရင်ကျွန်တော်ဒီမှာ discount နဲ့ special offer ဆိုပြီးရှိတယ် special offer amount နဲ့ short တာ discount ကကြတော့ discount နဲ့ short တာပေါ့နော် 50% ဆို 50% ရွေးပြီးတော့ကျွန်တော် save လိုက်ရင် processing ဆိုပြီးဖြစ်သွားပြီနောက်တစ်ခုကကြတော့ကျွန်တော်ဒီမှာ buy and free ပေါ့နော် buy and free ကကြတော့ကျွန်တော်ဒီတစ်ခုဝယ်တစ်ခုလက်3ခုဝယ်တစ်ခုလက်ဆောင်တော့ဘာလို့အဲ့လိုဟာတွေပြောတာပြီးွားရဆိုလို့ရှိရင်ကျွန်တော်ဒီ promotion name tag customer ကကျွန်တော်ဝက်ကိုတက်မှတ်လို့ရတယ်ပေါ့နော်နောက်ဒီမှာ delete လောက်ပြီးဖြတ်လို့ရတယ်create promotion ပြီးွားဆိုလို့ရှိရင် applicable code ကကြတော့ဘယ် item တွေဝယ်မှာဘယ် item ရမှာမပီရပါတော့ပီရဝယ်ရမယ် package quantity ကကြတော့ဘယ်နှခွက်ဝယ်ရမလဲ၄ခွက်free item ဘယ်နှခွက်ပြန်ပေးမှာလဲတစ်ခွက်ပြီးွားဆိုလို့ရှိရင်ကျွန်တော်ဒီမှာ save လိုက်သူပြန်ပေးမဲ့ item ကလည်းသူ promotion ထားထားတဲ့ item ပဲပြန်ပေးမှာပါတော့ဒါတော့ကျွန်တော်ဒီမှာ share လိုက်မယ်ပီရပေါ့၄ခွက်ဝယ်ရဒီကွာဝယ်လို့ရှိရင်ကျွန်တော်ဒီမှာတစ်ခွက်လက်ဆောင်ရမယ်မဖိုင်ရဖရီပြီးအန်တာလိုက်အဲ့ဒါကျွန်တော်ဒီမှာသွားပြန်ကြည့်လို့ရှိရင်ဒီမှာ၄ခွက်ပို့ပဲကြာပြီးတော့ဒီမှာ free တစ်ခွက်ဆိုပြီးပေါ်နေပါတော့ဟုတ်ဒါ promotion နေအကြောင်းပါ